나를 걸어나가 모리아를 피해 말해 내 말이 이때 나나 지치면 해 그리 놓지 않아요 그리로 꿰 그리로 리에 지나니 내 수건에 내 말이 꿰 가로리 꿰 အားလုံးမင်္ဂလာပါခင်ဗျာဒီကနေ့မှာတော့စကဝိုင်းလေးတစ်ခုရှိနေပါတယ်ဒါကတော့ကျွန်တော်တို့ပြည်သူတွေအတွက်အမှုပညာနဲ့တော်လှန်ရေးအတွက်အမှုပညာနဲ့အားကိုးရမယ်အားလုံးလည်းတည်ပြီးသားဖြစ်တဲ့အများချစ်တဲ့ကိုသားစစ်ကိုဖိတ်ခေါ်ထားပါတယ်ကိုသားစစ်နဲ့အတူကျွန်တော်တို့ဟာငါအောင်ဖွဲ့ရဲ့မန်နေဂျာသခင်ထွန်းပြီးတော့ကိုတိုင်းကျော်ကျွန်တော်တို့ဒီ၃ယောက်နဲ့အတူတူဒီကနေ့မှာစကဝိုင်းလေးပြောပြတော့မှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဒီနေ့ရဲ့စကားဝိုင်းလေးပြုလုပ်ရတဲ့ရွေချက်ကိုလေးတိုင်းကျော်နည်းနည်းပြောပြပေးပါဦး။ဟုတ်ကျွန်တော်တို့ဒီတော်လိုင်းကြီးအစမှာလေးရပါတော့။အဲစစ်တင်တဲ့ကြီးတက်တယ်။ဟိုပြည်သူနဲ့တသားတဲ့ရက်တည်ခဲ့တယ်ပေါ့နော်။ရှေ့မှာဆန္ဒပြတာကြီးရှိမယ်။အဲဆန္ဒပြတာကိုကြော်လွန်တဲ့အခါမှာစစ်တင်တဲ့သွားတက်တယ်။တက်ပြီးတော့အခုချိန်မှာလည်းအမှုပညာနဲ့တော်လန်မဲ့အဲကျွန်တော်တို့ပြည်သူချစ်တဲ့ဇမင်းသားတယောက်ပေါ့။အဲသူရဖြတ်တန်းလာတာလေကိုကျွန်တော်တို့ပြည်သူလည်းသိစီခြင်းနဲ့နောက်ကျတော့ကျွန်တော်တို့ကဒီရှေ့မှာသူစစ်တင်တန်းတက်ထားတာကိုတချို့ပြည်သူတွေကလည်းအသိခြင်းမသိလိမ့်မယ်အဲ့ဒီအခက်ခဲတွေနောက်ဒီဘက်ရောက်လာတဲ့အခါမှာဟာငါးကောင်ကတော်လည်းအဒီအချိန်ကာလကြတော့မှဇမင်းသားတယောက်ကိုစွဲတင်တယ်ဆိုတဲ့ဟာမျိုးမဖြစ်ရလေအောင်ကျွန်တော်တို့ညီကိုတွေပြည်သူသိပေးတဲ့စကားဝိုင်းလေးပြုလုပ်တာပါဟုတ်ရှိရချက်ကဟုတ်ကဲ့ပါအဲ့တော့ဒီနေ့စကားဝိုင်းလေးကတော့လေးတန်းချုပ်ပြောသူပါပဲကျွန်တော်တို့အရင်ကတော့ဒါစစ်ကလက်နက်ကင်ပြီးတော့တိုက်ပွဲဝင်ဖို့အတွက်ရွေးချယ်ခဲ့တယ်။တင်းနန်းတွေသွားတိုက်ခဲ့တယ်ပေါ့။အဲ့တော့အဲ့ဒီကိုသားစစ်ကဒီအငိမ့်တပင်လောကမှာဇမင်းသားအနေနဲ့နုနုညံ့ညံ့နေခဲ့ရတယ်။ဒီတိုင်းအမှုပညာအလုပ်တွေကိုပဲဒီဇိုင်းမမတ်လုပ်ခဲ့တာ။အဲ့တော့စစ်တင်တန်းတက်ရတယ်ဆိုတော့ကျွန်တော်တို့လည်းတော်ရဲမှာဖြတ်တန်းပြုတဲ့ခါကျတော့တအားပြမန်းဆင်းရဲတယ်။အဲ့တော့ဘာကြောင့်ဒီလမ်းကိုရွေးပစ်တာလဲ။တင်းစစ်တင်တန်းသွားတက်ဖို့ဘာကြောင့်ရွေးချယ်ဆုံးဖြတ်ဖြစ်တာလဲ။ဘလို့ရွေးချက်တွေရှိတယ်ပေါ့အဲ့တော့အတွေ့အကြုံနဲ့အဆုံးဖြတ်ဖြစ်တဲ့အဆုံးဖြတ်ချက်ကိုနည်းနည်းပြောပြပါအောင်အဲ့တော့ဘောတော့ကျွန်တော်တို့ဟိုအာနာစသိမ်းပြီးတော့ကျွန်တော်တို့ဟိုဟိုပါဘာလို့ဆန္ဒကြီးပြနေကြနော်ကျွန်တော်ဆန္ဒပြနေကြအဲ့ဆန္ဒပြနေတဲ့အချိန်မှာဒီကောင်တွေကကျွန်တော်တို့ယူရနာမဖြူခွင်းတော့ဘူးဗျာကောင်းကောင်းမလုပ်တော့ဘူးကျွန်တော်တို့တချို့ဆိုပြစ်တတ်တဲ့တိကိုဖြစ်အဲ့အချိန်တွေမှာဘောတော့ကျွန်တော်မန္တလေးမှာဆိုရင်တော်တော်များများကျွန်တော်တို့အဲဈေးမှာဟိုကောင်းလေးတယောက်ဆိုပြစ်သက်ခံရတယ်ဗျာအဲ့လိုအရာလေးတွေရှိတယ်ဗျာအများကြီးပဲဗျာအဲ့အရာတွေကိုကျွန်တော်ကမခံစားနိုင်ဘူးဟိုအများကြီးလည်းမသိဘူးဗျာဒီလားနိုင်ငံရေးအကြောင်းအများကြီးလည်းမသိခဲ့ဘူးမခံရင်စိတ်တစ်ခုတည်းနဲ့ပေါ့နော်ဒီလိုမျိုးတွေကိုတွေကိုပြစ်သက်ခံရတယ်ကိုတွေအောင်မလဲမှာကျွန်တော်တို့ဆန္ဒပြရတယ်ပြန်ဆန္ဒပြတဲ့အချိန်မှာလည်းကိုတွေရှိမှာပဲပြစ်သက်ခံရတဲ့သူတွေရှိတယ်ဗျာအမျိုးမျိုးပေါ့နော်ကျွန်တော်တို့အဲ့အချိန်မှာဟိုကျွန်တော်အများကြီးပေါ့နော်ကျွန်တော်တငယ်ချင်းတွေကတချို့အကြီးပိုင်းတွေပေါ့နော်ကျွန်တော်အတိပေးတယ်အကြီးပိုင်းဆိုတာသူတို့တပင်ရပေါ့တပင်ရပေါ့နော်ကျွန်တော်အတိပေးပါတယ်ကျွန်တော်ပေါ့ဟိုကျွန်တော်မန္တလေးရပေါ့နော်အခုကျွန်တော်သွားတက်တော်မယ်ကျွန်တော်ဘယ်မှာတက်မယ်ပေါ့နော်အခုတော့ဘယ်လိုလဲလိုက်မလားသူတို့ကတော့တခြားတနေရာသွားဖို့ရှိတယ်ပေါ့အဲ့တုန်းကတော့ဟောဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်ကဒီဘက်သွားမယ်ဆိုတော့ကျွန်တော်တယောက်တည်းပဲသွားတော့မယ်ဆိုမှပထမတယောက်တည်းပဲနောက်ကြတော့အဲထားလိုက်ပါတော့ကျွန်တော်အခုတယောက်ထပ်ပါလာတယ်ပြီးလို့ရှိရင်ဇမင်းသားကျွန်တော်ညီလေးတယောက်ထပ်ပါလာတယ်ကျွန်တော်တင်ငယ်ကြီးတယောက်ထပ်ပါလာတယ်၄ယောက်အဲ့၄ယောက်မှာကျွန်တော်၄ယောက်သွားတဲ့အချိန်မှာကျွန်တော်တို့တင်းနှန်းသွားတက်တဲ့နေရာကဟိုပင်နဲ့ကျွန်တော်တို့ဟိုပင်ကျွန်တော်တောင်ကြီးရနေပြီးတော့မှကျွန်တော်တက်မယ်ဆိုလို့ရှိရင်မနေ့9နာရီရောက်မယ်ဆိုလို့ရှိရင်အကိုည9နာရီမှာရောက်တယ်အဲ့လောက်ထိဝေးတယ်ပေါ့နော်တောင်ကြီးလည်းမရည်တွက်နိုင်အောင်ကျွန်တော်တို့တက်ခဲ့ရတယ်အမေမျိုးတို့ကခံခဲ့ရတယ်စောပိုင်းဖြစ်တာအဲ့အချိန်တုန်းကဘယ်လားလောက်ဖြစ်လဲ၄လပိုင်းကျွန်တော်၄လပိုင်းမှာကျွန်တော်2021 ၄လပိုင်းမှာကျွန်တော်စသွားတယ်2021 ၄လပိုင်းမှာသွားတယ်အဲ့မှာကျွန်တော်တို့တလကျွန်တော်တို့ဒီတင်းနှက်မသက်ဖင်းနေပေါ့နော်ကျွန်တော်တို့ဒီကိုအဲ့မှာထင်းခုတ်ထင်းခွေကျွန်တော်တို့ရေခက်အဲ့လိုဘဝနဲ့တလတတိနေခဲ့ရတယ်ကိုနေတဲ့နေရာကိုကိုတိုက်တဲလေးတွေစောက်ခဲ့ရတယ်ပေါ့နော်ဘားတိုက်လေးတွေစောက်ခဲ့ရတယ်ပြီးလို့ရှိရင်ကျွန်တော်တင်းနှက်2လပေါ့နော်ဟိုရက်တူနဲ့ရက်ရှည်ရှိတယ်ဗျကျွန်တော်အဲ့တုန်းကရက်တူကကျွန်တော်2ပတ်လာပဲမသိဘူးအဲ့2ပတ်ကိုရက်ရှည်ရကြတော့1လပေါ့အဲ့အရာမှာကျွန်တော်တို့အဲ့လက်ကြတော့ပြောင်းသွားတာ
ูนับแป๊กันเลยพี่ว่ามันนั่นล่ะพี่ตัวละไอ้ตัวเจ็ดสิอะเจ็ดตัวเจ็ดตัวเจ็ดตัวอะลูกพี่ตัวละบ่เนาะไอ้มาเฉยเนี่ยไอ้มาหูมีตาซุเนี่ยแหละตลอดโหเลล่าๆก็เสร็จเป็ดตัวละซื้อกูตีละရှင်อ่ะแหละตรุดิไอ้ลงมาเสร็จไม่เอาเรารู้โฟนนี่กูยောက်ไปอ่ะนี่พี่ว่ามาอกงติ้งท่าเลยตินั้นกาลมาพี่รู้ရှင်โฟนติ้งท่าได้เนี่ยตะเนี่ยเรารู้ตินั้นตัวได้เนี่ยตะเนี่ยบ่เนาะကိုဖုန်းတင်းလာတဲ့နေရာတွေတင်းနှံသွားတဲ့နေရာတွေဆိုလို့ရှိရင်ကျွန်တော်တို့၈နာရီလောက်ထက်ရှောက်ရတယ်။ဒါပေမဲ့ကျွန်တော်တို့တဲ့အပတ်စဉ်တော့ကြမ်းနေတာနော်။ကျွန်တော်ဒါတော့တော့လုံခြုံရေးအရာတော့ဒီဖုန်းတင်းနေဆိုတာတော့ဒါကိုဒီကရင်ပြည်နယ်ဘက်မှာလည်းဖြစ်ခဲ့တဲ့အရာပေါ့။ဟုတ်။ကိုလိုလည်း၃လလောက်ရှိပြီလို့ဆိုတော့တော်များတင်းငန်တည်တယ်အဆက်အသွယ်မရဘူး။ပထမတော့ခံစားလို့ကိုရရဲ့ဒီသူတွေရဲ့ခံစားချက်ကတော့ဒါကြီးကလူကြီးလေပေါ့။ဒါပေမဲ့တကယ်ကြတော့ဒါတပိပိသိလာတာဒါလုံခြုံရေးအရာဒါတွေကလိုအပ်တယ်ဆိုတော့နော်ဒါပဲတော်တော်ကိုရတီးအောင်ညီလေးဆိုတပ်ပုံရက်ဘူးဆိုရင်ဘာမှဘာတပ်ပုံမှလည်းမှတ်တမ်းမှလည်းမရခဲ့ဘူးအခုညီလေးတင်တဲ့တက်ခဲ့တော့ဟိုအခုပုံလေးတွေကကြတော့ဘသူရိုက်ပြီးလားအဲ့ဒါကကြတော့ညီလေးတို့ရှေ့ကတည်းကအပတ်စဉ်လေးဟိုလေးပတ်စဉ်လေးပေါ့နော်ညီလေးတို့ကအပတ်စဉ်ညီလေးတို့ကပတ်စဉ်6အပတ်စဉ်6ညီလေးတို့ကအပတ်စဉ်6သူကနှစ်ပတ်ဆိုတော့အပတ်စဉ်လေးရှေ့မှာကက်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 လေးဖြစ်သွားတာဟုတ်တယ်ဒါပေမဲ့ညီလေးတို့ကြောင့်ပါပဲရက်တူကို2လဖြစ်သွားရက်ရှည်ကြတော့အဲ့မှာကျွန်တော်ညီကရက်ရှည်ရွေးလိုက်တာပေါ့အဲ့လိုလေးရှိရဲ့အဲ့အဖွဲတဲ့လေးရောက်သွားတော့မှမညီဘူးဗျာဟိုရဲ့ကျွန်တော်တို့ဟိုပြောချင်တာကကျွန်တော်ညီကလည်းဟိုကျွန်တော်ဟိုဘောနော်ဗာပြီကျွန်တော်ညီစိတ်တက်ကိုကျွန်တော်လေးစားရအခုချိန်ကြီးအဲ့ကောင်တိုက်ပွဲဝင်ပြီးနေတာဘမောက်ဘက်မှာအခုချိန်ကြီးဇမင်းသားတယောက်ပဲတိုက်ပွဲဝင်ပြီးနေတယ်အခုချိန်ကြီးအဲ့တော့ဦးဇာကောင်းတယ်တကယ်လဲအဲ့လိုလူငယ်တွေအမိမဖော်ဘဲနဲ့အာပညာရှင်တွေပေါ့အင်းကအကာလမှာတော့သူ့ရဲ့တက်ကြွရာနေပေမှာပညာရှင်တွေဖြစ်တယ်အခုတော်ရဲမှာအဲ့လိုမျိုးနာမည်လည်းမပေါ်ဘူးဒီတိုင်းဟိုလှုပ်ရှားရှိတာကိုကြိတ်ပြီးတော့လှုပ်နေတဲ့လူတွေလည်းအများကြီးရှိတယ်အဲ့တော့ကိုသားစစ်တင်တန်းတက်တုံးကအတွေ့အကြုံနည်းနည်းပြောပြပါဦးဘလောက်ဘလိုတွေဖြတ်ကျော်ရလဲတနေ့တာတနေ့တာမှာပြီးရဲ့အမှတ်တရတွေရှိခဲ့တာရှင်လည်းပြောပြပါဦးရှိရကျွန်တော်တို့စရောက်ကြတဲ့ဆရာတွေကပြောပြတာလေမင်းတို့ရဲ့စိတ်တွေကိုဒီအပေါ့အောင်ပဲထားခဲ့လိုက်တော့ဒီတင်တန်းအပေါ့အောင်ပဲထားခဲ့လိုက်တော့မင်းတို့ကစစ်သားသူတို့ပြောတသွေးတတသမိတ်ကျွန်တော်တို့ကကြတော့အကူရဲ့သိရမလားဇမိတ်အကူပေါ့နော်လူပညာသမားဆိုလူပညာတတ်နေခဲ့တာဆိုအဲ့လိုမျိုးကြီးလားလာမလုံးနဲ့စီးကန်းနဲ့ပဲအကူရာကျွန်တော်မှလေဟိုအဲ့ချိန်မှာပါမီရဲ့ခံရရေးတူကြီးပဲကျွန်တော်တို့ပါမီရဲ့ခံရရေးတူကြီးကိုပေါ့နော်ဆရာကြီးကဟိုပေါ့စီးကန်းရှိအောင်အဓိကလေပြီးရင်သူတို့ပြောရတဲ့တသွေးတတသမိတ်တကယ်လည်းအရေးကြီးတယ်အကူကိုရမသိခဲ့ဘူးကြာအဲ့ချိန်မှာကိုရပါရလို့ရှင်ကိုရီးယားလည်းတည့်ရမလားဟိုပေါ့ဟိုအစိမ့်လေးရေကိုရဲ့ရိုက်မခံနိုင်ဘူးလေကိုကကိုရိုက်ကိုလည်းဟိုဘာဖြစ်ရှင်တာဟောဒါပေမဲ့ဆရာတက်ပြီမင်းတို့မကျင်နေလို့ရှိရင်တင်းနေပြီလာငါးနဲ့တယောက်ချင်းဖိုးမယ်ဆရာဟိုပြောပြီးသားမကျေတတ်ဘူးမင်းတို့ဘာကြောင့်ငါတို့ကအဲ့လိုမျိုးလုံးဝလာလဲဆိုတာဟိုသူကနောက်မှပြောပြတာပေါ့နော်တတိလုံနေတဲ့ချိန်မှာဆိုအဲ့မှာကျွန်တော်တို့မင်းမရှာလေးပဲပါတာပေါ့အဲ့ပေါ့အဲ့ပေါ့မင်းမရှာအဲ့မှာဟိုနော်ဒါလည်းကျွန်တော်တို့ဂုံယူဆရာပဲလေနော်အဲ့လိုမျိုးပြောလို့လေဟိုလိုမျိုးကိုယ်မျိုးနှိမ်ချတာမဟုတ်ပါဘူးကြာတော့အသိရမလားဘုံလူစရာပေါ့နော်သူတို့ဆိုရင်တတိဆွဲနေတဲ့အချိန်မှာရင်ကောင်လေးဖက်စမှာအလုပ်လေးလုပ်လိုက်ပြီးမျက်မှန်ချွတ်မြင်းနေသူကလည်းရှေ့ဆုံးပါဘူးမျက်မှန်ချွတ်သွားတယ်မျက်မှန်လေးချွတ်ကားပြီးတော့ဘုံဘုံကိုပြေးရိုက်တယ်ကိုက်ပြီးကျွန်တော်လှုပ်လှုပ်အဲ့ချိန်မှာအခုကျွန်တော်ကိုက်ပြီးတယ်ဝင်နားတယ်ဝင်မလို့တယ်ဝင်အဲ့လိုကြီးကြီးကွာဘာရိုက်ခံရစီကံဘာမရိုက်ခံရရတို့ရေးပဲဟုတ်တယ်သူကရက်တူဖြစ်တာเนาะတင်းတဲ့ကာလာရက်တူနှစ်ပတ်သုံးပတ်အတွင်းမှာဒီကလေးတွေကိုစစ်ပုံကြအောင်ဆိုတာအမိန်နာခံမှုလေးအမိန်နာခံမှုလေးကောင်းအောင်ဆိုတာဟိုတော်တော်ကိုကြိုးစားဒီတင်းတဲ့ဆရာလေးနေနေရပြီးရှင်ကျွန်တော်တို့ကနည်းနည်းကံကောင်းလေးညီလေးတို့ကကြတော့အပတ်စဉ်6ညီလေးတို့เนี่ยအောက်မှာအပတ်စဉ်5ရှိသေးတယ်အပတ်စဉ်5နဲ့အပတ်စဉ်6ကအတူတူပဲဒါပေမဲ့အဲ့အပတ်စဉ်6เนี่ยကျွန်တော်တို့ဟိုဘောเนาะတင်နေကွေရ9နိုင်6နိုင်တော့ပဲဝေးတယ်ဗျအဲ့ဒီကွင်းမှာဆိုလို့ရှိရင်အတူတူတက်ရပြီးတော့မှအဲ့ဒီကွင်းရပြီးဆိုတော့စစ်ခွေးတွေပေါ့ဗျာလင်းနဲ့လာချစ်တချို့ပေါင်နေမှန်ဗျာကျွန်တော်တို့လေအဲ့လိုမျိုးလင်းလာပြီးဆိုတော့တော်ရဝင်ပြီးကလေးဆိုလို့ရှိရင်ဗျာအဲ့မှာအများကြီးပဲခုကလေးတွေတော့16 19လေးတွေပဲဗျာဘုံစရာကောင်းလို့မျိုးနာကလေးဆိုလို့ရှိရင်ကျွန်တော်တို့တင်နေတက်မဲ့မျိုးပို့ပြီးအောက်ကနေသူကိုယ်တိုင်တင်နေတက်တယ်အတော်ရယ်ဟုတ်ကဲ့အဲ့တော့ကိုသားစစ်ဒါကတော့ဟိုတင်းတန်းသွားတက်တော့တကယ်တသက်လုံးအမှတ်ရနေမယ်အမှတ်တရဘွားမှာဒါမျိုးရွေးချယ်ရမယ်ဒါမျိုးလုပ်ရမယ်ဒီတစ်ခါမှစဉ်းစားမှုမဟုတ်ဘူးဒါပေမဲ့
ဒီလမ်းကိုရွေးချယ်တဲ့ခါကျတော့ဒီလိုမျိုးအခက်အခဲတွေဖြတ်တန်းခဲ့ရဘူးတယ်ပေါ့အဲ့တော့အဲဒီဘက်မှာတော့ကျွန်တော်တို့ဟန်ကားကောင်ရဲ့မန်နေဂျာတခင်ထွန်းလည်းရှိနေတခင်ထွန်းတို့လည်းဟိုတိုးတဲ့ရောက်တာက2017အစောပိုင်းပဲထင်တယ် तू ကဘိုးတို့တက်တလားဆိုလဲဟုတ်လားကိုလေးတို့က5လပါပဲဟုတ်တယ် तू က4လပါဆိုဘိုးတို့ကတလားဆိုတယ်ကိုတို့က5လပါနေအဲ29ရက်နေ့5လပါ29ရက်နေ့မှာကိုတို့ကဒီလွန်မြောက်နေပြီပြတ်ကိုရောက်တာဟုတ်ဟုတ်အဲ့တော့ဒီအရင်တော့ဆိုရင်ဇမင်းသားပေါ့ဇမင်းသားဆိုတာပြည်သူတွေရင်ထဲမှာလည်းရှိပြီးသားသူ့ရဲ့အနုပညာလည်းအောင်မြင်မှုရှိပြီးသားဇမင်းသားကျွန်တော်တို့တော်လိုင်းရေးထဲမှာဟိုအများကြီးမတွေ့ကြရဘူးအခုတော့ဟာကောင်အဖွဲ့နဲ့ဟိုဦးလေးတန်းကျော်တို့ဦးလေးတခင်ထွန်းတို့နဲ့အားအဖြစ်နဲ့ပူးပေါင်းပြီးတော့အနုပညာလက်နက်ကြီးတစ်ခုဒီမှာဟာကောင်နဲ့ပူးပေါင်းပြီးတော့ဆက်ပြီးတော့အလုပ်တွေလုပ်တော့မယ်ဆိုတော့တခင်ထွန်းအနေနဲ့ရောပြည်သူတွေဘာတွေပြောကြင်လဲဒီညီဘတ်စစ်ရောက်လာတာနဲ့ပတ်သက်ပြီးတော့ဘာတွေဟိုတနေ့စကားပါကျင်လေပြအဲဟုတ်ကဲ့ဟိုတားစစ်ကိုကျွန်တော်တို့ကပြောမယ်ဆိုရင်တော့သူဒီကိုမရောက်ခင်ကလေးကောက်ပါသူ့အကြောင်းလေးကိုကျွန်တော်တို့ကလေးလာနေတာပေါ့အဓိကတော့ဒီသူရဲ့တော်ဝင်နှစ်ပါးတို့ပါတို့ကျွန်တော်တို့ကဒီ game map တို့ပါတို့ပေါ့နော်ဒီ manly pdf အဖွဲ့တွေကတုံးနေအဲတုံးနေပြီးတော့ဟိုတချို့အကြောင်းအရာတွေဆိုရင်သူနဲ့စားတွေ့တဲ့အချိန်မှာကျွန်တော်သူ့အကြောင်းလေးကိုဘာလောက်ထိသိထားလဲဆိုတာကိုပြောလိုက်တဲ့အချိန်မှာတော့သူတော်တော်အံ့ဩသွားတယ်ပေါ့မင်းဘာလုပ်ခဲ့တယ်ဘာလုပ်ခဲ့တယ်အဲ့လုတ်ခဲ့တယ်ဆိုတဲ့ဟာကြီးပေါ့နော်အမင်းပဲငါနေငရဲ့ဇာတိကပါဘူး။ဟောပြောချင်တာကဒီကောင်လေးကဒီမှာတင်တန်းနေတက်ပြီးတော့ငကိုလေးကဟိုဒီကိုယ်ထဲမှာဒီတော်လိုင်းထဲမှာဆန္ဒပြတဲ့အချိန်တွေကပေါဝင်လာတယ်ဆိုတာကျွန်တော်တို့စီမှာဒေတာတွေကရှိထားပြီးသားပေါ့နော်။ရှိထားပြီးသားဖြစ်တယ်။လူတွေကတော့အခုချိန်မှာမှထွက်လာတဲ့ခါကျတော့တချို့ကျတော့ထင်ကြတယ်ပေါ့။ထင်ကြတာကောင်ဆွဲတင်တယ်ပေါ့။အေးပေါ့ဒါကအခုမှပါလာတာလား။ဟောတော်လိုင်းရေးပြီးခန့်ကြီးမှပါလာတာလားဆိုတဲ့ဟာမျိုး။ကျွန်တော်အဲ့ဒီအကျိုးအားတွေကကြတော့ဒါကတော့ပြည်သူတွေကတော့ထင်မှာပဲပေါ့လीနော်ရှေ့မှာကသူဘာတွေလုပ်နေလဲဘာတွေလုပ်ခဲ့လဲဘာကြောင့်လုပ်ခဲ့လဲဆိုတာကဒါသူဒါကျွန်တော်တို့ကသူပြောတာလို့သိတာမဟုတ်ပဲねကျွန်တော်တို့ကငကူတွေကသိတယ်โอเคသူနဲ့စဆုံတဲ့အချိန်မှာလေအဲကျွန်တော်တို့ဒါတွေတော့လုပ်ခဲ့တယ်မဟုတ်လားဟုတ်တယ်ခွကြီးဒါကတော့ဘာကြောင့်လုပ်ခဲ့ရလဲဆိုတဲ့ဟာမျိုးဒါတွေကကျိုးကအကျိုးသိထားတာဖြစ်တယ်ပေါ့သူရဖြစ်တဲ့တော့ဒီကလေးဒီတော်လိုင်းထဲမှာအစကတည်းကပေါင်းလာတာဖြစ်တယ်တောင်းဝန်လာတာဖြစ်တဲ့အတွက်ကျွန်တော်တို့လက်တွေ့ပြီးတော့ဒီအမှုပညာနဲ့တော်လိုင်းကိုဒါကျွန်တော်တို့ရှေ့ဆက်ပြီးတော့သွားမယ်အပြည်သူတွေကိုကျွန်တော်တို့စီယုံရင်းနဲ့သွားမယ်ပေါ့အဲ့ဒါကြောင့်လည်းအဲသူ့ရဲ့ဒီနှစ်ပါးအတွက်ကိုကျွန်တော်တို့တော့အချိန်ယူပြီးတော့အခုပြင်ဆင်နေတာပါငါပွင့်လင်းပြောမယ်ဆိုကျွန်တော်ဟာငါကောင်မှာကအခုဆိုပွဲတွေရအများကြီးကျွန်တော်လုံးဝလက်မခံပါဘူးပွဲတွေရအများကြီးတကယ်များတယ်တကယ်များတာခင်ဗျာရောက်ကားပါရှေ့ဒီရှေ့မှာကရှေ့မှာဆိုလည်းကျွန်တော်ပွဲဖြတ်ပလိုက်တယ်ဖြတ်ပလချလိုက်တယ်ပေါ့နော်ကျွန်တော်6လပိုင်းမှာဖြတ်ချလိုက်တယ်အဲ6လပိုင်းအစောပိုင်းကာလပေါ့နော်ပြောရရင်6လပိုင်းတော့ကျွန်တော်လက်မခံဘူးလက်မခံမဲ့ဒီမှာအခုလက်ရှိဒါသူနဲ့တုံးမဲ့ဒီနှစ်ပါးကိစ္စကိုကျွန်တော်တို့လက်ရှိစီစဉ်နေရပေါ့စီစဉ်နေတယ်အဲ့တော့ဂျားထဲမှာလည်းကျွန်တော်မဖြစ်မနေလက်ခံရမဲ့ပွဲလေးတွေရှိတော့ကျွန်တော်တို့ဒီရှိလာပေါ့ဒီလထဲမှာ9လပိုင်းထဲမှာတော့ကျွန်တော်ပွဲတွေပြန်ကားမယ်အဲ့ဒီခါကျရင်လည်းဒါတားစစ်လေးလည်းပါမယ်ပေါ့ပါမယ်ဆိုတာကသူ့နှစ်ပါးအနေနဲ့တော့မဟုတ်ဘဲနဲ့အဲဒါကျွန်တော်တို့ရဲ့ဒီပရိသတ်နဲ့ဒါဒိုင်ရိုက်ထိတွေ့ဖို့အတွက်လည်းကျွန်တော်စီစဉ်ထားတယ်ပေါ့အော်ဒီ9လပိုင်းပြီးရင်တော့8လပိုင်းမှာတော့ဒီဟာကိုတော့ကျွန်တော်တို့7ပါးသောကိုတော့ပြီးအဲ8လပိုင်းကျွန်တော်ဘာပွဲတစ်ခုမှလက်မခံတာပါဘူး။ဟိုမယုံမရှိနဲ့ကျွန်တော်တို့ဒီဟာငါကောင်ရယ်လို့တော့မဟုတ်ဘူးပေါ့ဗျာ။ကျွန်တော်တို့ဒီပဲရောက်လာတဲ့အမှုပညာသမားတွေကတကယ်ကြတော့အမှုပညာအလုပ်တွေကိုဟိုဒါကျွန်တော်တို့အနေနဲ့ပဲဒါချန်တဲ့အမှုပညာသမားတွေလည်းဒီကျွန်တော်တို့လည်းရှိကောင်းရှိပါလိမ့်မယ်။ဟာငါအနေနဲ့ပြောမယ်ဆိုရင်တော့ပွဲဆိုတာမကကျင်မှာအဆုံးလို့တော့ပြောလို့ရတယ်။ဒါကတော့လက်ရှိကျွန်တော်ဒီပွဲတွေအားလုံးကျွန်တော်စီစဉ်နေတာဖြစ်တဲ့အတွက်အဲဒါလေးကိုလည်းပြည်သူတွေကိုသတင်းစကားပါခြင်းပါကိုအောင်တော်တို့ဆိုလည်းရှေ့မှာပွဲကြီးအများကြီးကတာဟုတ်တယ်အခုလည်းလက်ရှိဒီ9လပိုင်းထဲမှာဆိုလည်း12ညတော့ကမယ်လို့ကြားတယ်ဒီဒေါ်လာကြီးရမှုကြီးပွဲကြီးပေါ့နော်ဆိုတော့ပြည်သူတွေကတော့တောက်လျှောက်အခုချိန်ထိဒီပွဲကြီးကပြီးတော့ရမယ်ရမှုကြီးတွေပေါ့ဒေါ်လာကြီးတွေကိုစီးစစ်မှုအတွက်ကိုပြည်သူရဲ့သွေးမအေးပဲပေါင်ဝင်ပေးနေတာပေါ့နော်ထိုင်မှာတော့ဟုတ်အဲ့တော့အဲကျွန်တော်တို့အခုတပင်ဒေါ်လာကြီးအတွက်ဒီတပင်ပေါ့တပင်အမှုပညာတပင်ကနေပြီးတော့အာအဖြစ်နဲ့ပို့ပြီးတော့တိုးလာပြီးအဲဦးလေးတိုင်းကျော်တို့နေလဲဆိုလဲဒါကိုဝမ်းသာလိမ့်မယ်လို့ယုံကြည်တယ်အဲ့တော့ရှေ့ဆက်ပြီးတော့အဲလုံးမဲ့ကိစ္စတွေပြီးလို့ရှိရင်ဒီတားစစ်နဲ့ပတ်သက်ပြီးတော့ဦးလေးတိုင်းကျော်နေနဲ့ပြည်သူတွေကိုအတိပေးချင်တာတင်းစကားပါချင်တာရှင်လည်းနည်းနည်းပြောပြပေးပါဦးကိုရုတားစစ်နဲ့ပတ်သက်ရင်တော့ကျွန်တော်ကကိုတန်းစီပြောတဲ့အထဲမှာပါတယ်ကိုရုပွဲတွေမှာအခုတချင်းစုမယ်နပါသွားကိုတေချာပြင်ဆင်ပြီးတော့ရိုက်ကူးနေတယ်။နောက်တတင်းစကားပါကျင်တာကိုရုလူရှင်တော်တွေထဲမှာလဲဆိုတော့ကဲကဲလို့ဟိုဒီပကိုးတိုင်းဘက်မှာဆိုလို့ရှိရင်လည်းအမီမဖော်ပဲနဲ့လူရှင်တော်အငယ်လေးတွေပေါ့နော်တိုက်ပွဲဝင်နေတယ်လက်နက်ကင်ပြီးပြည်သူအတွက်တိုက်ပွဲဝင်ပြီးနေတယ်လူရှင်တော်လေးတွေလည်းရှိသေးတယ်။
နောက်သမင်းသားလေးတွေလည်းညီလေးသားစစ်ပြောတယ်လို့ပဲအများကြီးရှိရှိတယ်အဲနောက်ထက်နိုင်ငံကျော်တဲ့ဦးတော်လိုက်အစနေပြီးတော့အခုချိန်ထိစပိုးရင်းလုတ်ပြီးနေတဲ့နိုင်ငံကျော်သမင်းသားတွေလည်းရှိနေသေးတယ်အဲ့ဒါကဘလို့နဲ့လဲဆက်တွေ့တည်တည်ချာချာပေါ့နော်ကိုတက်စီပြောတယ်လို့ကိုတို့ကဒီကာလမှာလူရွေးပေါင်းရတာနော်လူရွေးပေါင်းရတယ်ဆိုတော့တော်လိုက်အတွက်ကိုတကယ်စိတ်ကောကိုကိုနှစ်ပြီးတော့ပါဝင်ပေးနေတဲ့အချက်လက် data အတိအကျနေနေပေါ့နော်ရှိပါသေးတယ်အဲ့ဒီလူတွေလည်းထပ်ပြီးတော့အားဖြည့်ဦးမှာဒီတော်လိုက်ရေးမှာဒါကတော့အရင်စကားကြူပါတာဟုတ်ကဲ့ဒါကြောင့်မို့ပေါ့နော်တချို့အဲဟိုမှာမြန်မာနိုင်ငံမှာရှိနေတဲ့အနုပညာသမားတွေကိုအထင်တော့မလွဲသေးရှင်ပေါ့နော်ရှိသေးတယ်ကိုယ်လိုမျိုးပါဝင်တဲ့အနုပညာရှင်တွေရှိသေးတယ်ဟုတ်ကဲ့အတွင်လွဲစရာတချို့ရှိအဲ့ကြောင့်ကိုနည်းနည်းနှစ်ပိုင်းပြောမှရမယ်ထင်လွဲဟိုပါပေါ့နော်ညီလေးတို့လူဆုံးသွားလို့တည်တည်ချချာတင်တန်းနေလဲတက်တယ်ဆန္ဒပြခဲ့တော့မှလည်းဒီစိတ်ပဲတင်တန်းတက်တော့လည်းဒီစိတ်ပဲအခုလည်းဒီဒေါ်လာကြီးစိတ်တယ်ပြေသွားပဲတချို့ကြတော့ဆန္ဒပြတဲ့ချိန်တော့ဝင်ရောက်လဲအဲဒီနောက်ပိုင်းမှာဒေါ်လာကြီးထဲမှာတော်တော်ကင်းကင်းကောက်ကောက်နေတဲ့လူတွေရှိတယ်ဒါပေမဲ့ဆန္ဒကသူကပါနေသေးရောဟုတ်ဟုတ်အဲအဲ့လိုဥပညာသမားတွေရှိသေးတာရှိသေးတယ်ဟုတ်တယ်ဆိုတော့အကိုတို့တော်ကအဲမင်း MRT 4 Sky Net တို့သွားကားတဲ့အခါမှာအကိုတို့ကဆိုတော့ကိုတန်းစီပြောသလိုအကြောင်းတရားကတိတယ်ဘာကြောင့်ဘာကြောင့်ဆိုတာတိတယ်အပြည်သူကတိမှာမဟုတ်ဟုတ်တယ်နော်အဲ့ဒီအပိုင်းလေးကိုတော်လိုက်ပြားဆိုတဲ့တိမှာမဟုတ်ဘူး။ထပ်ပြီး။ဘာကြောင့်စားရလဲဆိုတာလေးကိုရှင်းပြပေးပါဦး။ဟိုဆိုလိုချင်တာကအခုဒီလိုပဲဟိုစစ်ကောင်စီကနေပြီးတော့ဒါဟိုဖိအားပေးပြီးတော့ဗောနော်။ဒေါ်လာရေးကိုပုံဖြတ်တဲ့ဒီအမှုပညာအလုပ်တွေအဲနှစ်ပါးတို့ပြဇက်တို့လုပ်နေတယ်။အဲဒီထဲမှာလည်းသူ့လိုလူတွေအများကြီးပါမှာပဲလေနော်။အဲ့တော့သူကိုယ်တိုင်ကတကယ်ကြင်ဖြစ်တဲ့အတွက်သူဘာကြောင့်ဒါတွေလုပ်ခဲ့ရလဲဆိုတာကိုဒါပြည်သူတွေသိအောင်တော့ဒါလေးရှင်းပြပေးပါ။ကျွန်တော်မြို့မှာနေတော့ကြတော့အရန်အသက်အန္တရာယ်ကအရန်ဆိုးရိမ်ရတယ်ကအဲ့တော့ကျွန်တော်တို့တင်းနှန်းကပြန်လာပြီးတော့တိတ်မကြောက်တလားလောက်ပဲရှိမယ်ကျွန်တော်တို့တင်းနှန်းကဆရာကြီးလည်းမာပြီးသားတင်းနှန်းဆင်းပြီးတာနဲ့မင်းတို့တွေတယောက်နဲ့တယောက်မတွေ့ကြနဲ့တော့ထောင်ချောင်းဆင်ပြီးဖမ်းခံရမယ်တော့ဆရာကြီးကအစိုးရရဲ့ကြိုပြောမိတာအဲ့အချိန်မှာရန်ကုန်ကအဖွဲ့ပေါ်တော့ကျွန်တော်တို့တင်းနှန်းရန်ကုန်ကအဖွဲ့ကသူတို့ပြန်ရောက်တော့ကြတော့လူတွေစုကြပြီးတော့မှတငယ်ချင်းတွေစုံကြပြီးတော့မှဘာသွားကြတာကျွန်တော်တော့အိုင်ညာဗီဒီယိုခေါ်တယ်အဲ့ကောင်မလေးဒလန်ကောင်မလည်းပါတယ်အဲ့ဒလန်ကောင်မလည်းပါတယ်အဗီဒီယိုခေါ်ပြီးတော့မှအကွေးရေပမာတော့နဲ့မန္တလေးမှာအဲ့လိုဟောအေးရဲ့အကောင့်အက်လိုက်လို့ဆိုတော့အကောင့်သွားအက်လိုက်ရေးအဲ့ဒါပြီးတော့နေဖမ်းခံရပဲအကူတန်းစီဖမ်းခံရအဲ့တစ်ဖွဲ့လုံးဖမ်းခံတစ်ဖွဲ့လုံးဖမ်းခံဒါပေမဲ့တယောက်ပဲလွတ်တယ်အဲ့ကောင်အဲ့ဒလန်လားမဟုတ်အေးညီလေးတို့အဲ့တယောက်ပဲလွတ်တယ် तू ကလှမ်းပြောတာညီလေးကိုကိုကြီးတဲ့အကုန်ပါကုန်ပြီတဲ့ချက်ချင်းဘလော့လိုက်တော့တဲ့ကျွန်တော်ချက်ချင်းဘလော့လိုက်တော့ပြီးတော့ကျွန်တော်တွေးတယ်ကငါသွားပြီထင်တယ်လို့ကျွန်တော်တွေးလိုက်တဲ့အရာပေါ့ကျွန်တော်ကောင်းကောင်းကြီးသိထားတယ်ဟုတ်တင်တန်းလူတွေအကုန်လုံးကလည်းဒါပေါ့သမင်းသားဆိုတာလည်းသိတယ်ဟိုတချို့ရေဆိုလို့ရှိရင်အခုပြဆက်တောင်းမှကျွန်တော်ဖုန်းထဲမှာရှိတဲ့ဆရာတွေကသိမ်းထားလို့ပြလို့မရတာအဲ့လိုအရာတွေပေါ့နော်အများကြီးရှိရဲ့ဟုတ်လားကျွန်တော်အဲ့မှာသွားပြီဒါပေမဲ့အဲ့လိုမျိုးပေါ့တခုခုလုတ်ပြမှရမယ်အဲ့ချိန်မှာပြန်ရောက်တဲ့ချိန်မှာကျွန်တော်ကလပ်သွားတာတွေကျွန်တော်တင်တယ်ကျွန်တော်ဘားသွားတာတွေကျွန်တော်တင်တယ်ကျွန်တော်အာရုံလွဲရလေအဓိကဟိုကိုယ်လာပြီးတော့မှဘိုင်းဆိုလို့မှချက်ချင်းဟိုမရောက်တော့ဘူးအဓိကပဲဗျာသိရမလားအာရုံချက်ချင်းကျွန်တော်လွဲတယ်ပြီးရှင် MRD ဘောလာကန်းလန်းတယ်ကျွန်တော်ဒီလိုပွဲကောက်ပေါ့နော်ကျွန်တော်အဲ့မှာချက်ချင်းကျွန်တော်မစင်းသားဘူးကျွန်တော်ချက်ချင်းကောက်လိုက်ကျွန်တော်လှုပ်ဆရာချင်းအုံနောက်ထဲမှာတော့တွေးပြီးသားလေးကျွန်တော်ဘာလုပ်မယ်ဘယ်ချင်းမှာဘာလုပ်မယ်ဒါပေမဲ့ကိုရီအတွေ့အကြုံတော့ဟိုဘောနော်ဒီကောင်လေးကိုရှင်းရှင်းပြောရင်ဗျာဒီအဲ့စစ်ခွေးတွေကျွန်တော်တို့ကတနက်နဲ့ live တနက်နဲ့ပဲကျွန်တော်တို့ကတနက်လက်နဲ့ကြိုင်ပြီးဒီကောင်လေးတိုက်တယ်အဲ့လိုမျိုးပဲဟိုဘောတွေးခဲ့နေတာဟိုဒါပြတာဒီလိုမျိုးသူပညာနဲ့ဒီကောင်လေးကိုပြန်တော့လာနေဆိုတော့အတွေ့အကြုံကျွန်တော်တို့ကဟိုအဲ့လိုမျိုးမရှိအချိန်တော့ဆော့ပါဆိုတော့ကိုတို့လည်းဘူးပဲကိုတို့အားလုံးလည်းတော်တော်လက်နဲ့ကြိုင်ပြီးဆိုတော့ဟုတ်တော့ရှေ့မှာဒီတော်လည်းရေးဒီမျိုးတနက်ဆရာလေးတို့ဒီတိုင်းသားအစတည်းရအောင်ဒီအာမရှင်ကိုနှစ်ပေါင်းများစွာတော်လန်နေတဲ့တိုင်းသားလက်နက်ကိုင်သူတို့မှအတွေ့အကြုံရှိအောင်မရပါဘူးဘာလို့လဲခင်ဗျားတို့လည်းမဖြစ်ပါဘူးဒီလူရှင်တော်ရင်နဲ့မဖြစ်ဘူးခင်ဗျားတို့အမှုပညာပဲလုပ်ဆိုတော့အချိန်မှာကိုတော့ဘာမှလုပ်လို့မရအဲ့အချိန်ကဟုတ်အဲမရဘူးတင်တန်းမဲ့တက်မှာအကိုတို့မလုပ်ပါနဲ့မလုပ်ပါနဲ့ဆိုတော့နောက်ကျတော့အကိုတို့နည်းနည်းလိုက်လို့ကြည့်ตินันเนเน่ตัดจีบรู้รู้ผิดป่ะล่ะกูกูรู้สีมาซะตู้จ่อซะอูจี้หูมาผิดนี่เนาะสรุปละก้าซะแล้วแต่ตู้จ่อแลไล่หลุดเลยหลุดไหนตู้จ่อไล่หลุดไหนตะแนอผุตัดดีบาดิหลุดจ่อบ่เนาะเนเน่ป๊าๆหูนอกจ่อมา
ကြီးကြီးပလန်မှာအခုတို့ဒီဒေါ်လာရေးကာလမှာဒေါ်လာရေးမန်နေဂျာလို့တခင်တို့ဘိုးတို့ကအကူကြီးတောင်းတယ်သူကလည်းကူညီပေးတယ်နောက်အခုကမဲ့ပွဲတွေလို့သူစီစဉ်ထားတာဆိုကိုတို့ကဘာမှမငြင်းဘူးဆိုတာရေးရှိပလန်ကသူကအဲ့တည်းကပြောတယ်ကျွန်တော်ဒါ၄ဒါ၄လုပ်ကြမယ်တော်ထဲမှာအချိန်ကာလတစ်ခုထိကျွန်တော်နေမယ်ဘာဖြစ်လို့လဲဆိုတော့ကိုတို့ဒီပြပသွားလို့ရှိလို့ရှိရင်ပြည်သူအားငယ်ပါဆိုတော့ကိုကအဲ့တော့တော်ထဲမှာအကြာကြီးနေလေကိုနှစ်နှစ်လောက်နေပြီးတော့မှဘယ်နေရာမှာဆိုရင်ကျွန်တော်တို့တင့်တော်မယ်ဘာတွေဆက်လုပ်လို့ရမယ်ဆိုရဲပလန်အတိုင်းကိုကအခုချိန်ဒီပွဲကပြစ်တာပေါ့နော်ဒီဒါကဟိုအခုမှဖြစ်လာတာမဟုတ်ဘူးအားငါးကောင်ကထားလို့စနစ်တကျဒီလိုဖြောပြဖို့တေချာကိုတန့်စီရတေချာစီစဉ်ခဲ့တာအဲ့တော့ကျွန်တော်တို့ခုနဆိုလို့ရှိရင်ကျွန်တော်တို့စဉ်းစားစရာအချက်တစ်ချက်ရှိတယ်အဲခုနဒလန်တယောက်ပါတယ်ကိုသားစစ်ဆိုတာလည်းတာမန်ကျွန်တော်တို့ဟိုလူငယ်တွေလိုမျိုးမဟုတ်ဘူးနာမည်ရှိတဲ့ဇာမင်းသားတယောက်ဖြစ်နေဒါပေမဲ့စိတ်ကောင်းစီကဘာလို့လွတ်ပြီးတာဟာထားပြီလဲအဲဘာလို့ဟာထားပြီလဲတခင်တော်နဲ့ဟိုတုံးတက်ပြီပေါ့သူတို့ဒါသူတို့ကြောင့်မျိုးရှိတယ်ရဲမျိုးရှိတယ်စိတ်ကောင်းစီကဟိုပြောမယ်ဆိုရင်တော့တခြားအမြင်သာတင်သာရှိတဲ့ဥပမာပေါ့နော်အဲဒါသူ့ရဲ့ဇာမင်းသားဆိုအခုချိန်မှာသူ့ရဲ့တပင်ဥက္ကဋ္ဌပေါ့တပင်ဥက္ကဋ္ဌလိုမျိုးတော့မှဒါတခြင်းတော့တော်လန်ရေးထဲမှာလက်သုံးချောင်းတော်နေတကယ်လဲသူလည်းတည်တည်ဝင်ဝင်လုတ်ခဲ့တယ်လို့တော့ပြောလို့ရတယ်ပေါ့လေအဲဒါပေမဲ့သူကခွတ်လွတ်ပြီးတယ်နော်ရအောင်ပြန်ထိန်းချုပ်ရတဲ့နီးလမ်းနေနဲ့ထိန်းချုပ်ပြီးတော့ရအောင်ပြန်ခေါ်ပြီးတယ်ဆိုတာကစိတ်ကောင်းစီသည်ဒါသူတို့ဇီမာကကြတော့ဒီကတော့ဒီစိတ်သက်စစ်စင်ကြီးပေါ့နော်ဒီမြန်မာနိုင်ငံကြီးတာယာဝပြောနေပါပြီဆိုတဲ့ဟာမျိုးသူအယံပြကြတာဒါသူတို့လုပ်ခဲ့တဲ့အရာသည်အခုမှမဟုတ်ဘူးအဲကျွန်တော်တို့ဟိုလူမန်းတိတက်စအရွယ်ပေါ့နော်88ကိုမှီတာဖြစ်တဲ့အတွက်အဲဒီအချိန်နေရနေပြီးတော့ပြန်သုံးသပ်ကြည့်မယ်ဆိုရင်သူကဒီတပင်ကိုသူကအယံကိုဦးစားပေးတယ်ဘာကြောင့်ဦးစားပေးရလဲဆိုတော့တပင်သည်မြန်မာနိုင်ငံရဲ့80ရာခိုင်နှုန်းသောပြည်သူတွေသည်တပင်ပြိတ္တတွေဖြစ်တယ်။နောက်တစ်ခုကတပင်ရဲ့အာသာချက်ကပြည်သူတွေနဲ့မျက်နှာချင်းဆိုင် face to face เนาะဓာတ်ရိုက်ဆက်ဆံလို့ရတဲ့အမှုပညာသမားတွေဖြစ်တယ်။ရုပ်ရှင်ဆိုတာယုံမှာသက်ကြည့်မှရမှာဟာလား show ပဲဆိုတာကလည်းဒါ CD တွေကျွန်တော်တို့ခေတ်တော် CD တို့ကက်ဆက်တို့နားထောင်မှရတာတပင်ကအဲ့လိုမဟုတ်ဘူး။အဲ့တော့ तू ကဘာလုပ်လဲဆိုတော့ကျွန်တော်88နောက်ပိုင်းမှာဆိုလို့ရှိရင် तू ကတပင်ကိုတကယ်ကိုဟိုတထဲဝင်ဝင်သူသိချာလုပ်တာကျွန်တော်အမြင်သာဆုံးဥပမာပေးရမယ်ဆိုရင်တော့တို့ဟိုပါပေါ့ဟိုရှီမောဝအငိတ်လိုဟာမျိုးပေါ့နော်။ညောင်ကြီးရေးပြိုင်ပွဲ။ညောင်ကြီးရေးပြိုင်ပွဲလို့စုကရီရေးကြီးလို့ပါတော့။ဒါလေးဒီဒါဒီတူကဒီကျွန်တော်တို့မြန်မာနိုင်ငံရဲ့လူတွေရဲ့အခြေခံစိတ်ကိုတို့ကသိတဲ့အတွက်လုပ်တယ်။သိကြတဲ့သူသာဒီကိုမလာဘဲနဲ့နော်။ဟိုဘက်မှာရှိနေမယ်ဆိုရင်လည်းသေချာပေါ့သူ့ကိုပွဲကားဖို့ခေါ်လိမ့်မယ်နော်။အခုဆိုပွဲတွေပြန်ကားနေကြတယ်။ပွဲပြန်ကားဆိုဟိုတော့ဆိုဒါစွမ်းစာနေလို့ပါလို့ပေါ့နော်။ဟိုတို့ကဝါကြတယ်ပေါ့။ဒါတို့ကတဲ့နေရာတဲ့တက်ကုန်းလို့နေရာမျိုးဟိုလေဝေးလမ်းတည်စတားဆိုကြပါစို့အဲ့တော့အခုနောက်ပိုင်းတို့ကဘာလုပ်လဲဆိုတော့ဟိုကိုတင်မောင်စမ်းဝင်းဝင်းတို့ဘာလို့ကတို့ကဘာလဲတပင်စတားဆိုပြီးတော့လုပ်တယ်အဲဒါပေမဲ့ဒါတွေအားလုံးဒီစစ်ကောင်စီကစနစ်တကျကိုလုပ်နေတဲ့အရာတွေဖြစ်တယ်เนาะအဲ့ဒါကြောင့်ဒီကလေးလွတ်ပြောချင်တာရှင်းရှင်းလေးသူသာဟိုဒီတကယ်ဟိုဒီတပင်တမောင်မဟုတ်ဘူးဆိုရင်လေသူတို့ဒီဒါကတော့သူ့မှာ data တွေရှိထားပြီးသားလေဘသူဒလန်ဆိုရဲကကျွန်တော်တို့ပြောပြီးသားเนาะဆန္ဒပြရတဲ့ထဲမှာလည်းပါတယ်တော်ရေးလာတဲ့ထဲမှာလည်းပါတယ်စစ်တင်တဲ့တက်တဲ့ထဲမှာလည်းပါတယ်အခုချိန်ထိလည်းရှိနေတော့ဦးမှာပဲเนาะရှိနေဦးမှာပဲဒီလူဒီလူရဲဆိုတော့ data တိကျရတာဖြစ်တဲ့အတွက်ဘာကြောင့်ဖြစ်ပေးထားလဲဆိုရဲရည်ရွယ်ချက်ပြီးရိုးရှင်းတယ်သူတို့တုံးတယ်သူတို့ဒါတော့ဒါသူတို့ဟိုလုံမှာပဲလေခေါ်မှာပဲအခုဆိုပထမဒါမှဒီဘွားနေခေါ်လိုက်တယ်ပေါ့အဲသူဝင်ကားလိုက်တာโอเคဒီကောင်လေးမစိုးဘူးပေါ့အဲလာတယ်เนาะအဲနောက်ဆုံးဟိုတရုတ်ပြည်ခေါ်တဲ့ခါကျတော့ဒီကောင်ကလေတရုတ်ပြည်မသွားဘဲနဲ့သူကသူဘန်ကောက်ထွက်လာတော့အဲ့မှာကိုဝမ်းတော့တာသူတို့ရည်ရွယ်ချက်ပြီးပြတ်တော့ဂျားထဲမှာရှင်းရှင်းလေးပဲလေတော့ဂျားထဲမှာအကိုတို့လည်းဆန္ဒပြတဲ့ခြေနှုန်းကဆိုရင်အကိုခေါ်တယ်ဂျားကန်တယောက်လေနှုတ်ပြန်သားမတယောက်လေခေါ်ပြီးတော့တိုက်ကြော်လာခဲ့ရေဘုံတိုင်းအကြီးဆုံးလားမသိဘူးသူတိမမှတ်ပြီးတော့ရေနဲ့ပတ်သက်တဲ့အတယောက်ပဲလူရှင်တော်တယောက်ကဂျားကန်ပြီးတော့လက်မှတ်ထိုးအိမ်မှာအစ်စ်ပြန်နေဘာမှမလုပ်နဲ့တော့တော်လိုင်းနဲ့ပတ်သက်ပြီးတော့အရှိကလုတ်ထားတဲ့ဟာတွေကိုလည်းဘာအပြစ်မှမရှိဘူးတခါနောက်အခုတို့တော်ရဲရောက်တဲ့အချိန်မှာလည်းဂျားကတယောက်နဲ့ထပ်ဆက်တယ်ဟာကားကောင်ပြန်လာအစ်စင်းတွေအရှိမှဆန္ဒပြခဲ့တာတွေတော်ရဲရောက်သွားတဲ့အထိကိုတော်ရဲကိုရောက်သွားတာတွေဟိုခဏလာပေါ့ဘန်းခဏခံလိုက်ပေါ့ခွာတရက်နှစ်ရက်လောက်ပေါ့ဒါမှမဟုတ်ကျွန်တော်ကလက်မှတ်ထိုးပေါ့ဒီကောင်တွေကဒါမျိုးတော့အမှုပညာသမားတွေကိုဦးစားပေးတယ်ဟုတ်ဟိုတို့တို့ထိမ့်သိမ့်ပဲထိမ့်ချုပ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဘုံကြီးတွေဆိုရင်လည်းအဲ့လိုမျိုးပဲသူတို့ချင်းခက်ကြတယ်အနုပညာသမားတွေလူဇက်တပင်ဆိုရင်ခုနကဟိုတခင်ထွန်းပြောလိုမျိုးဘာကြောင့်ဆိုတော့သူတို့ရဲ့ပါဝါကိုတည်လူဒူးကသူတို့နောက်မှာဘယ်လောက်ရှိလဲဆိုတဲ့ပါဝါပေါ့စစ်ကောင်စီကတည်တဲ့ခါကျတော့ဟိုအဲ့ဒါကိုအတုံးချကြတယ်အတုံးချကြရင်တော့အခုလိုမျိုးဟာပေးထားပြီးတော့တခင်တို့တုံးသက်တယ်လိုမျိုးပဲ
နိုင်ငံရေးသမားတွေကိုရောရက်ရက်အဲ့လိုမျိုးအခုကျတော့ဒီရဲ့အားတွေကတော့ဒေါ်လာရေးအတွက်ပြည်သူအတွက်ပြည်သူဘက်ကိုရောက်လာပြီအဲ့တော့ကိုသားစင်နေနဲ့ရောနောက်ထပ်ထပ်ပြီးတော့ဒေါ်လာရေးအတွက်ညွှန်ပန်းပြီးလုပ်မယ့်အရာတွေပြည်သူကိုပြောချင်တဲ့အကြောင်းအရာတွေကိုထပ်ပြီးတော့ပြောပြပါဦးအခုကတော့ဟိုကိုတိုင်ရှေ့ထွက်လာပြီဆိုတော့အခုလိုနဲ့တည်းဟိုလက်တွဲပြီးပူပေါင်းအောင်လဲဆိုတော့ပို့ပြီးတော့အားရှိသွားတော့ဟိုကဟိုပုံမှန်နေလို့ရှိရင်တော့ကိုယ့်ဘုဒီတိုင်းပဲတယောက်တည်းပဲသွားရင်လည်းဘသူ့ကိုမှလည်းမကူညီနိုင်ဘူးကိုရဲ့ကိုတငယ်ချင်းနေသားတယ်ဟုတ်ပြီ UG ဘွဲ့တွေစကန်ရအဖွဲ့တွေဟိုမြို့ပေါ်လာတယ်သူတို့အန်ရည်မဖြစ်အောင်လို့ကျွန်တော်ကကျတော့မန္တလေးမှာလည်းကျွန်တော်ဟိုတယ်ပတ်တဲနေတဲ့ကောင်လေးကျွန်တော်ကအိမ်မှလည်းမနေဘူးကျွန်တော်တော်ရဲပြန်ရောက်ကြတယ်ကတော်ရဲပြန်ရောက်ကြတယ်ကျွန်တော်အိမ်မှမနေဘူးကျွန်တော်ခီးထွက်တယ်ပြုရှင်ဟိုတယ်တကကျွန်တော်ပတ်နေတယ်တဲပူပန်ကျွန်တော်ပတ်နေတယ်အဲ့တော့တော်ရရပြန်လာကြရအောင်ကိုနော်ကြောက်လို့လားပေါမလေးတွေကြောက်မဟုတ်ပါအဲ့လိုလည်းမဟုတ်ပါဘူးအဓိကတော့ဘောနော်အိမ်ကိုလည်းနည်းနည်းဟိုမထိခိုက်သေးချင်လို့ပါဟိုကိုအိမ်မှာနေကိုကပြောမရအောင်ကျွန်တော်ကနည်းနည်းပပတငယ်ချင်းနေနေလဲစကားပြောတယ်တူးဆိုရင်တိသွားတယ်အိမ်နဲ့ဒုက္ခရောက်မှာစိုးတဲ့အတွက်ကြောင့်မို့လို့ဘောနော်အဲ့လိုကြောင့်မို့လို့ပါအဲ့တော့ရှေ့ရှောက်ကျွန်တော်လည်းအကူလို့နဲ့ဟိုလက်တွဲပြီးတော့တိုက်ပွဲဝင်သွားမယ်အတက်နိုင်တော့တရောင်းတနေရနေပြီးတော့မှပေါဝင်ပြီးအဖြစ်သွားပါမယ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့ပြောတဲ့စကားဝိုင်းမှာတော့ကျွန်တော်တို့တကယ်ပြည်သူတွေလည်းအမတွေကတော့ဒါစိတ်ဒီမှာရှိလာပြီပါလာပြီဆိုတော့အားလုံးတောင်းတောင်းပြပြနဲ့ comment တွေမှာဟိုလေးတန်းကျော်ရဲ့ YouTube channel ရဲ့ comment တွေမှာ live ဖတ်ကြည့်မယ်ဆိုလို့ရှိရင်တကယ်ကိုပြည်သူဖြစ်စရာကိုဒါစိတ်လည်းပြည်သူတွေကကိုဒါစိတ်ပေါ်ထားတဲ့ချစ်ချင်းတွေအတော်လိုက်အတွက်ပါလာဆိုတော့သူတို့သိရတဲ့ခါမှာသူတို့ရဲ့ဝမ်းမြောက်မှုတွေကိုကိုဒါစိတ်လည်း comment တွေအများတွေ့ရမှာထင်တယ်အဲ့တော့ဒီနေ့မှာတော့ကျွန်တော်တို့ကဒီအကြောင်းအရာလေးကိုပို့ပြီးတော့အသေးစိတ်ဖြစ်အောင်စကားဝိုင်းလေးအနေနဲ့ပြောပြတာဖြစ်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ဖြည့်ဆွတ်ပြီးတော့ပြောချင်တာရှိလို့ရှင်ပြောပြပါဦးအဲဘူရောတော့အရှင်းမပြောတာအတိုင်းပါပဲတားစစ်ပါလာတယ်ဝမ်းသာတယ်နောက်ထပ်ဟိုပါဝင်ကြမဲ့ဉာဏ်ပညာသမားတွေရှိသေးတယ်တားစစ်တွေလို့လည်းအဲဒီအဲ့ဒီခါကြလို့ရှိလို့ရှင်လေပြည်သူတွေနဲ့ဘူရောဝမ်းပသက်တာဂျူဆိုရင်းနဲ့အခုလူစကားဝိုင်းတွေထပ်ပြောရအောင်ပါဖြစ်တဲ့အတွက်နည်းနည်းရှုထားလိုက်ပါပြည်သူတွေကိုပြောချင်တဲ့တင်စကားလေးကတော့ဟိုအမှုပညာသမားတွေကိုရှော့မတွက်ပါနဲ့ဘာလို့ရှော့မတွက်ပါလဲ။ဘာကြောင့်ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ကအခုဒါပူပေါင်းဆောင်ရွက်တယ်ဆိုတာကလည်းကျွန်တော်တို့မှာကဒီအမှုပညာသမားတွေရဲ့နောက်ကြောင်းတွေအခုလက်ရှိလုပ်နေတဲ့အရာတွေတော်တော်များများကိုနော်ဟိုကျွန်တော်တို့ကကြိုသိထားတာပါ။ဒါကျွန်တော်တို့လည်းဘာကြောင့်ပြောလို့ရလဲဆိုတော့ဟိုစစ်တပ်မှာပဲဖျဲသီးရှိတာပေါ့ပါဦးเนาะကျွန်တော်တို့အမှုပညာလောကမှာလည်းဖျဲသီးတွေအများကြီးပါဒီကောင်ဆိုဖျဲသီးပါဒီကောင်ဆိုဖျဲသီးပါစကားဖြတ်ပြောလာမှာအဲ့ဒါလေဒီလေးရောက်ရောက်ချင်းပြာဟာကဲဆက်အမေဂျာကြီးကမိဖိုင်လုတ်ခဲ့ရမိဖဲမနေတာမိဖဲမမွေးတာမိဖဲမကြီးတာဟာချွတ်ဘာဘာလေးမဂျာကြီးကတော့အတိအကျတွေပြောတာဒီလေးဘာလုတ်ခဲ့တယ်ဟာဘာတင်တတ်ခဲ့လားဘယ်မှာတင်တတ်ခဲ့တာမိဖဲမဘယ်မှာမွေးပြီးမှမိဖဲမကြီးတာမင်းကခန်းဒီသားဟာအဲ့လိုမျိုးကြီးရသပါဘူးနော်ပုံသားတွေပါမိုးစိမ်းမှုသားတွေချက်လိုက်အေးမီဆိုရှော့ရှော့တယ်လို့မရဘူးစီးရီးတွေဟာအကုန်လုံးကဒီဂျာကြီးတွေမှာရှိပြီးသားလို့ဟောအဲ့တော့ပြည်သူတွေကိုလည်းပြောချင်တာကတော့အဲကျွန်တော်တို့လုပ်တဲ့အလုပ်တွေမှာများအားလုံးဒီကျွန်တော်တို့ကစနေတကြားလုပ်တာဖြစ်ပါတယ်နော်အဲ့တော့တချို့အရာတွေမှာတင်အောင်တင်မဖြစ်ကောင်းလည်းဖြစ်နိုင်ပါတယ်အဲဒါပေမဲ့စိတ်မပူပါနဲ့လို့ကျွန်တော်တို့လုပ်တဲ့အလုပ်တွေမှာများအားလုံးဒီတော်လိုင်းရဲ့အတွက်အားပဲဖြစ်မှာပါလို့နော်ရှိတယ်ထက်တာအောင်ပါအဲ့ဒီခါကျမှဟာကနေဟင်ကနေဖြစ်မဲ့အချိန်လေးကိုစောင့်မျှော်ကြည့်ရှုကြပါဘူးလို့ပြောပြောကြပါမယ်ဟုတ်ကဲ့ပါအခုဆိုရင်တော့အနုပညာလက်နက်တွေဒီဝယ်စားအစုံနေပေါ့နော်ဒါဆိုရင် RPG RPG တော့ရှိမယ်ထင်တယ်နေဘူးလို့လာမယ်တော့ပြစ်စတူပြစ်စတူလားအဲ့တော့အနုပညာကျွန်တော်တို့ကတော့ကဏ္ဍပေါင်းစုံကနေပြီးတော့တော်ခံရေးအတွက်ဒီစစ်ကောင်စီတမတ်စစ်ကောင်စီကြာဆုံးရေးအတွက်ကဏ္ဍမျိုးစုံကနေပြီးတော့ထိုးထန်နေတယ်လို့ပြည်သူတွေလည်းအနုပညာငမို့စာတော်တွေရတဲ့ပြည်သူတွေလည်းကျွန်တော်တို့ဒီမှာတက်နိုင်တော့ဖြုတ်ပြင်းရေးတွေဖြုတ်ပြင်းတော်လိုင်းရေးအတွက်ပါလို့အခုဟိုပြည်သူတွေအတွက်ရင်မောကြရပြည်နေတဲ့ဒုက္ခဒုက္ခပြည်နေတဲ့ပြည်သူတွေအတွက်တင်ငါးစာလေးမျိုးဖြစ်ဖြစ်ကြိုးစရာဖြစ်အောင်အမိပညာကိုခန်းစားလို့ရအောင်ကြိုးစားပြီးတော့တက်ဆက်နေတဲ့ကုစုလို့ရှိရင်မင်းသားကိုသားစစ်လည်းပါလာပြီဆိုတော့ပို့ပြီးတော့အားရှိအောင်ပို့ပြီးတော့အမှုပညာဘက်ကရောတော်လိုင်းတော်တော်အားရှိအောင်ဒီလိုတွေထပ်ပြီးတော့လုပ်နိုင်တော့မှဖြစ်တယ်အဲ့တော့ဒီနေ့စကဝိုင်းလေးကတော့ကျွန်တော်တို့ဒီလောက်နဲ့ပဲအဆုံးသတ်ချင်ပါတယ်La cosa ñamase ta sich no kare pue acá le mon